ချမ်းဖက်ဖက်စစ်တပ်ရဲ့လက်ကျန်စစ်စခန်းစစ်တပ်စစ်ဗျူဟာကိုတိုက်ရင်းဌာနချုပ်တွေဒီအနည်းဆုံးအထိကိုသွားပြီးတော့ကျွန်တော်ကအထီးတွေ့စီးရုံနာတွေသူတို့မကြားမသိရတဲ့ပြပမှာဖြစ်နေတဲ့ဖက်စစ်ချမ်းဖက်တပ်ရဲ့အတွင်းခြေနေအကွဲပြူကြလက်နက်ချတဲ့အနေအထားနဲ့နိုင်ငံတကာကတုံ့ပြန်ပြောင်းလဲလာတဲ့သုံးနှစ်တာကာလတော်တွင်အာဏာသိမ်းတဲ့စစ်ကောင်စီစေအုပ်စုအာဏာရှင်ပေါ်မှာယူဆသဘောထားလာတဲ့အနေအားလုံးပဲမင်္ဂလာပါခင်ဗျာဒီနောက်နေ့ channel ကနေကြိုဆိုပါတယ်ကျွန်တော်တို့ရဲ့ channel ကဆိုရင်နေ့စဉ်မြန်မာနိုင်ငံအတွင်းဖြစ်ပေါ်နေတဲ့နိုင်ငံရေးစီးရဲတိုက်ပွဲသတင်းတွေကိုတင်ဆက်ပေးတော့မယ့် channel ပဲဖြစ်ပါတယ်ခင်ဗျာဒါကြောင့်မလို့ကျွန်တော်တို့ရဲ့ channel ကို subscribe လေးပြုလုပ်ပြီးစောင့်မျှော်အားပေးကြဖို့အတွက်တောင်းဆိုပါတယ်ခင်ဗျာကျေးဇူးတင်များကိုအထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျာဒါတွေအိန္ဒိယနိုင်ငံတွေဘက်ကရွေးချယ်ပြောင်းလဲလာတဲ့ dimension သတင်းတွေဒါတွေကိုကျွန်တော်တို့ကဖက်စစ်တပ်တွေအကြမ်းဖက်တပ်တွေအနည်းထိလော့စပီကာအတန်းချက်ဆက်တွေသုံးပြီးဟောပြောခဲ့ပါတယ်။ဘာကြောင့်အလောက်ထိကိုကျွန်တော်တို့က risk ယူပြီးတော့သူတို့တပ်စခန်းနီးနားထိသွားတယ်လဲဆိုတော့သူတို့တွေဟာအများသောအားဖြင့်သတင်းပိတ်ဆို့ခံထားကြရတဲ့သူတွေဖြစ်ပါတယ်။စစ်မြေပြင် area တွေမှာတယ်လီဖုန်းလိုင်းမရှိပါဘူး၊လျှက်စစ်မီးမရှိပါဘူး။ radio နားထောင်ခွင့်လည်းသူတို့ပေးမှာမဟုတ်ပါဘူး။သူတို့ချင်းချင်းကြားထဲမှာအရန်ကြက်ကြက်တဲတဲချုပ်ထိန်ထားတာမို့လို့အဲ့တော့တပ်ဖွဲ့ဝင်ဆိုတဲ့စစ်တီတော်တော်များများဟာကြောက်ခစ်ကလူသားတွေကဲသူသတင်းအမောင်ကျသတင်းဘာမှမသိဘာမှနားမလဲဘာမှမတွေးနိုင်တဲ့အနေအထားကိုသူတို့ရောက်နေပါတယ်သူတို့တရားတလောက်နေ့စဉ်တန်းစီတဲ့အခါပဲဖြစ်ဖြစ်သူတို့ရှိကိုရောက်ရှိလာတဲ့တပ်မတော်စာစင်ဆိုစာအုပ်စာတမ်းလေးတွေချုပ်မှာဖြစ်ဖြစ်မဖြစ်မနေကြည့်ကိုကြည့်ရမယ်ဆိုတဲ့စီစဉ်ပေးတဲ့သူတို့ရဲ့ဝါဒဖြန့်ရုပ်မြင်သံကြားအစီအစဉ်မှာဖြစ်ဖြစ်ဒီလောက်မှာပါတဲ့လောက်ကိုပဲကြည့်ပြီးဖားချေရခွက်ထဲကဟုတ်နွားချေရခွက်ထဲကဖားတငယ်လိုမျိုးသူတို့တွေဟာကြီးမြောင်းလာတဲ့ကောင်းငင်ကြီးကိုကျေပြန့်လာကြည်ရဲ့လို့ထင်နေရပုံလဲပေါ်ပါတယ်။ဒါကြောင့်မလို့ကျွန်တော်တို့ဟာအနည်းဆုံးအနေထားအထိကိုကျွန်တော်တတ်ဆွမ်းသမျှအတန်ချက်ချက်တွေအသုံးပြုပြီးတော့ကျွန်တော်ရှင်းပြပါတယ်။မေတ္တာတရားနဲ့လည်းရှင်းတယ်၊တစ္ဆာတရားနဲ့လည်းမြင်အောင်ကျွန်တော်ဆွမ်းသမျှဟောပြောပြီးစီယုံပါတယ်။တက်စကန်အနည်းဆုံး၅ခုကိုကျွန်တော်တွားရောက်စီယုံခဲ့ပါတယ်။တက်စကန်၃ခုမှာတော့အသက်အန္တရာယ်နဲ့အနည်းဆုံးအခြေအနေအထိကိုကျွန်တော်ရင်ဆိုင်ခဲ့ရပါတယ်။ကံကောင်းတဲ့ပြည်သူမြေတာပို့သားမှုခံယူရတဲ့ပြည်သူစစ်သားတယောက်မှုလည်းဖြစ်ပါလိမ့်မယ်ကျွန်တော်ဘေးအန္တရာယ်ကင်းခဲ့ပါတယ်ကျွန်တော်တို့ရဲ့လော့စပီကာအတန်ထွက်တဲ့နေရာဒီမှန်းဆပြီးတော့အဝေးပြက်လက်နက်ကြီးတွေနဲ့ဒလဲဆက်ပစ်ခတ်တာနောက်ဆုံးအချိန်မှာဆိုရင်ကျွန်တော်ကိုတိုက်လင်းနဲ့နော်အနီးကပ်ထိထိုးဆင်းလာပြီးကျွန်တော်ဟောပြောနေတဲ့နေရာအထိကိုဒုံဘုံသီးတွေကျဲချတာဒီပွိုင်းဟိဆက်တက်ကြီးနဲ့ဒလဲဆက်ဆွဲပြီးတော့ကျွန်တော်တို့ပတ်ဝတ်လေကိုကြည်ယူခါတဲ့ကို့မှားတာကြဲအောင်ပစ်တာဒါမျိုးတွေကျွန်တော်ကြုံခဲ့ရပါတယ်။အဲဒါမဲ့တစ်ဖက်ကကြည့်ပြန်ရင်လည်းပဲသူတို့ရဲ့ဖက်စစ်အကြမ်းဖက်ဝါရဖြန့်ချီရန်နေရာတွေထဲမှာကျွန်တော်နဲ့ပတ်သက်လို့အတော်တော်လေးကိုနော်ဟိုစားထိအနာစားထိတယ်လို့အနာစားပက်ခံတယ်လို့ဖြစ်နေကြတာတော့တွေ့ရပါတယ်။ကျွန်တော်ကလီနဲ့ပဲနှုတ်အားဖြင့်စကလုံးအားဖြင့်ပဲကျွန်တော်တက်စခန်းအနီးနားထိမှာသွားပြောတာဖြစ်ပါတယ်။ဒါပေမဲ့မေတ္တာတရားရဲ့တက်ရောက်မှုဟာမေတ္တာဆိုတာတဲ့နော်အလျားနံမရှိပေမဲ့အသွားပြန်ရှိတယ်ဆိုတဲ့အခြေအပါပဲကျွန်တော်ကစစ်သားဟောင်းတယောက်ဖြစ်တယ်ရဲဘော်ရဲဘေးစိတ်ရှိတယ်မှားယွင်းနေတဲ့ဗက်ကြီးတဲမှာရှင်သန်နေရတယ်ဆိုတဲ့စသည့်အရာရှိအားလုံးကိုမှန်ကန်တဲ့ဘက်မှာကျွန်တော်ကဲ့သို့ဖြူစင်စွာကူးပြောင်းပြီးတော့စိတ်နှလုံးချမ်းမြေ့တဲ့ပြည်သူစစ်သားပြည်သူရဲ့ဝင်ကိုထမ်းဆောင်ရတဲ့ပြည်သူကာကွယ်ဖို့အတွက်ကြိုးစားရတဲ့စစ်သားတယောက်ရဲ့ပီတိဂုဏ်ယူဝမ်းမြောက်မှုမျိုးကိုသူတို့ကိုလည်းခံစားလာစေခြင်းနဲ့ဆိုတဲ့မေတ္တာအခြေခံနဲ့ကျွန်တော်ကဒီအလုပ်ကိုလက်ခံလုပ်တာဖြစ်တယ်စစ်သားတွေတန်ရုံးစဉ်ရှိနေလို့ဆိုဆွဲကြတယ်မဟုတ်ပါဘူးကျွန်တော်ကပြည်တော်စုသားအားလုံးပေါ်မှာလူသားစိတ်နဲ့နိုင်ငံသားစိတ်နဲ့တန်ရုံးစဉ်မေတ္တာတရားထားတာဖြစ်ပါတယ်လူသားစိတ်နဲ့ပဲအားလုံးကိုဝါပဲဖြစ်ဖြစ်ကချင်ဖြစ်ဖြစ်ချင်းဖြစ်ဖြစ်ရှမ်းဖြစ်ဖြစ်ရခိုင်ဖြစ်ကရင်နီဖြစ်ဖြစ်ကရင်ဖြစ်ဖြစ်အားလုံးကိုလူသားစိတ်နဲ့ပဲကျွန်တော်ဆက်ဆံတာဖြစ်ပါတယ်အဲ့တော့စစ်သားထဲမှာရှိနေတဲ့လူတွေကလည်းဗမာတွေကြီးမဟုတ်ပါဘူးရခိုင်နေရှိတယ်ချင်းနေရှိတယ်ကချင်နေရှိတယ်ကျွန်တော်ဆိုရင်ပြီးခဲ့တဲ့ရက်ကပဲအေးအေးအဖမ်းဆီးထားခံလိုက်ရတဲ့ကချင်အဲတိုင်းသားတွေကရင်တိုင်းသားပေါ့စစ်မှုထမ်းနေတယ်ဖက်စစ်ကြမ်းဖက်တပ်တွေမှာစစ်သားတွေကိုကျွန်တော်ဟိုပလန်ပြီးတော့မြစ်တာရက်ခံပြီးတော့သူတို့တွေကိုဟိုကိန်းထိန်းသိမ်းထားဖို့အေအေတာဝန်ရှိတဲ့သူတွေကျွန်တော်လမ်းပြီးမြစ်တာရက်ခံတယ်ဆိုတော့ကျွန်တော်ပြောချင်တာကစစ်တပ်ထဲဖက်စစ်တပ်ထဲမှာရှိနေတဲ့လူတွေဗမာမှုလို့ဘာလူမျိုးမှုလို့ဆိုတဲ့စိတ်မရှိပါဘူးအားလုံးကိုလူသားဆိုတဲ့စိတ်နဲ့တောင်းဆိုထားပြီးမြစ်တာတရားကိုတကယ်ကိုရင်ထဲမှာနဲ့နဲ့ဆိုင်ဆိုင်ခံစားပြီးတော့သူတို့ကိုစီယုံပြောဆိုတာဖြစ်ပါတယ်ဟောပြောညံပွင့်လင်းအောင်အလင်းပြတာဖြစ်ပါတယ်အဲ့တော့ကျွန်တော်မဖြစ်မနေပြောတဲ့အတန်ကိုရဲဘော်တယောက်ချင်းစီရဲ့နားပိတ်ထားဖို့ဆိုပြီးတော့စစ်ဘိုလ်လုပ်တဲ့စစ်ဗျူဟာမှုလုပ်တဲ့ဗိုလ်မှူးကြီးဗိုလ်ချုပ်တွေကတွားပြီးအမိန့်ပေးလို့မရပါဘူး
သူတို့မှာကြားခွင့်နားနှစ်ဖက်ပေးထားတယ်မြင်ခွင့်မျက်လုံးနှစ်ဖက်ပေးထားတယ်ဒါပေမဲ့ပြောခွင့်ပါဇက်တစ်ခုရှာတစ်ချောင်းပေးထားတယ်ကဘာကြီးကတဘာဝကြီးကဖန်ဆင်းပေးထားတော့သူရဲ့နားနှစ်ဖက်ကြားတဲ့အထိကိုကျွန်တော်တို့က risky risk ယူပြီးတော့အန္တရာယ်နဲ့ရင်းနှီးပြီးတော့သွားပြီးမြစ်တာတရားနဲ့ရှင်ဟောပြောတဲ့ဟာမှာတက်ရောက်မှုတွေအများကြီးဖြစ်လာပါတယ်ပထမဆုံးတက်ရောက်မှုကတော့ကျွန်တော်တို့ရှိကိုရတဲ့နီလန်ပေါင်းစုံအသုံးပြုပြီးချိတ်ဆက်တဲ့လူတွေပေါ်ထွက်လာတာဖြစ်ပါတယ်အဲ့လိုချိတ်ဆက်ဖို့ရတဲ့နီလန်မှန်တယ်မရှိအောင်ဖုံးလိုက်နေလည်းပိတ်ဆို့ထားတယ်ဆက်သွေးဆက်လည်းပေးမသုံးဘူးဆိုတဲ့အချိန်ကျအပြင်လဲတက်ပြင်လဲထွက်ခွင့်မပေးဘူးဒီလိုအကြက်တဲနဲ့ပိတ်ဆို့ထားတဲ့ခါကျတော့ရအောင်ကင်းဆောင်နေနဲ့ကင်းတို့ကင်းရှည်ထွက်ရင်းနဲ့ရအောင်လက်နဲ့ယူပြီးထွက်ပြေးပူပေါင်းလာခဲ့တဲ့လူတွေအမြောက်များထပ်မံပေါ်ထွက်လာပါတယ်အဲ့ဒီလိုမျိုးဆက်သွယ်ဖို့လည်းမရှိဘူးထွက်ပြေးဖို့လည်းဘလို့မှအခြေအနေမပေးဘူးအထဲမှာလုံးဝပိတ်ဆို့လှောင်ပိတ်ထားရဲဆိုတဲ့အချင်းကျတော့သူတို့ချင်းချင်းကြားထဲမှာပဲစိတ်ထွက်ဖို့အဖြစ်အသုံးပြုခွင့်ပေးထားတဲ့မွေးစည်းဝါးတွေစိတ်ကြွစီတွေအသုံးပြုစိတ်ကြွလာတဲ့အခါမှာကျွန်တော်ပြောတဲ့စကားလုံးကြီးကလှိုင်းဟာမေတ္တာလှိုင်းဟာအတန်လှိုင်းဟာအတွေးလှိုင်းနေရစိတ်ကြွနေတဲ့သူ့အုံနောက်ထဲကိုဝင်စီးပိုးသွားတဲ့အခါမှာဒီစစ်သားချင်းချင်းကြားထဲမှာပဲကျွန်တော်ပြောတဲ့စကားဟာမှန်တယ်လို့လက်ခံတဲ့လူနဲ့မှန်ကွာငါတို့လူချင်းကလုံမယ်ဆိုတဲ့ခေါင်းမာတဲ့တစ်ဖက်ဖြစ်လူတွေကြားထဲမှာလက်နက်ပြောင်းများဟာအချင်းချင်းဝီယော်ဒီဖြစ်ကအချင်းချင်းပြစ်ခတ်မှုတွေဖြစ်လာကြပါတယ်အတို့သိနေတာတော့မင်းအွန်လိုင်းလုပ်တာမှန်တယ်ဒါပဲငါတို့သိတာဆိုတဲ့အခါမှာသူတို့အတွေ့အကျဉ်းကြားထဲမှာဝီယော်ဒီဖြစ်သွားတယ်ပြီးတော့လေကျွန်တော်နာမည်ကိုစစ်တီတပ်ဖွဲ့ဝင်တော်တော်များများကသိကြတယ်ဘလောက်ပဲကျွန်တော်နာမည်ပုံဖြစ်ဖို့အာဒီကောင်ကမရင်းကောင်မတက်ချက်ကြီးဇနီးကိုမရင်းကျင်ပြီးတော့ထောင်ချထုတ်ပြခံရတဲ့လူပါစသဖြင့်ဘလောက်ပဲမှားယွင်းတဲ့သတင်းတွေနဲ့နော်ဖက်စစ်ဆန်ဆန်ဝါဒဖြန့်ထားပါစေတပ်တွင်းမှာကျွန်တော်နဲ့သိမိလိုက်တဲ့အရာခံဘူတွေအဆင့်အောင်ရောက်နေတဲ့အရာရှိကြီးအဆင့်အောင်ရောက်နေလို့အများကြီးရှိတယ်လက်ရှိဝါဒဖြန့်ချီဌာနဆိုတဲ့စိတ်သက်စင်ရေးဖက်စစ်အကြမ်းဖက်တပ်ကကျွန်တော်နဲ့ပတ်သက်ပြီးမှားယွင်းတဲ့ပုံရိပ်တွေကိုဖျက်ချနေတယ်ဆိုတာသူတို့ချင်းချင်းသိကြတယ်ကျွန်တော်ဒီမဟုတ်မမှန်ပြောခဲ့တဲ့သူမဟုတ်ဘူးမှန်တာလုပ်တယ်ဟုတ်တာပြောတယ်လုပ်တဲ့အတိုင်းလည်းပြောတယ်ပြောတဲ့အတိုင်းလည်းလုပ်တဲ့လူဖြစ်တယ်ဒါကိုသူတို့သိတော့ကျွန်တော်ဦးနေမျိုးစဉ်ဖြစ်ပါတယ်ကျွန်တော်ခင်ဗျားတို့ကိုရဲဝဲရေးပိတ်စိတ်မေတ္တာတရားနဲ့လာပြီးပြောကြတာဖြစ်ပါတယ်ဆိုတဲ့အခါမှာသူတို့တည်တည်ချာချာနားထောင်ခံစားပြီးတဲ့နောက်သူတို့အသက်ရှင်ခွင့်လိုချင်တယ်သူတို့ဒီချိန်မှာလက်နက်ချရင်အသက်ရှင်ခွင့်ရမယ်ဆိုတော့အာမခံရတဲ့စကားလဲကြားတယ်သူတို့ချင်းချင်းကြားထဲမှာလဲစစ်စစ်ကနေပြည့်ရင်းမင်းအောင်လဲလျော့ရတယ်မှားရင်းဆိုတော့တိလာပြီဖြစ်တယ်အဲ့တော့ကျွန်တော်တို့လက်နက်ချခြင်းနဲ့သို့မဟုတ်လမ်းဖြူထောင်းခြင်းနဲ့ရအောင်စူးစမ်းမယ်ဆိုတဲ့တစုံတစတန်တရားဖြစ်အောင်လှုပ်ရှားမိပြီဆိုတော့ ਨੇ သူတို့ချင်းချင်းကြားထဲမှာဖမ်းဆီးတာချုံနှောင်တာထိုးနှက်တာကန်ကြောက်တာချင်းကြောက်တာပြစ်မယ်ဆိုပြီးတော့အတင်းအဓမ္မခိုင်းစေတာတွေထပ်မံဖြစ်ပေါ်လာပါတယ်အဲ့ဒီနောက်မှာတော့အဲ့ဒီနောက်မှာတော့အချင်းချင်းဟင်းတာ9000ဇက်ခင်းမှုတွေအရှိန်မြင့်လာတယ်လို့ဆက်လက်ပြောဆိုမှာဖြစ်ပါတယ်အဲ့တော့ပြည်သူတိုင်းသားအားလုံးနဲ့ဂရင်းပြည်သူအားလုံးဂရင်းပြည်ထဲမှာပူးပေါင်းပါဝင်တိုက်ပွဲဝင်နေတဲ့ကလလတ်တအပါအဝင်နော် K3C တပ်ဖွဲ့ဝင်အားလုံးဂရင်းအားလုံးနော်တပ်ဖွဲ့ဝင်အားလုံးရဲ့တဖြည်းဖြည်းစီးလုံးလာတယ်ညှို့လာတယ်ပေါင်းဆက်လာတယ်မဟာဗျူဟာမြောက်ချိတ်ဆက်နိုင်တဲ့စီးဆွမ်းကားတွေနဲ့တိုက်ခိုက်နိုင်စွမ်းရှိလာတဲ့ပုံတွေမှာကျွန်တော်တို့ဘက်ကလည်းစစ်သားဟောင်းတွေပြည်သူဘက်တော်သားတွေကလည်းပဲပုံမတွုံးမြင့်တဲ့ကူပေါင်းစည်းလုံးမှုတွေနဲ့စီးရေးနိုင်ငံရေးစိတ်သက်စစ်ဆင်ရေးအရေးတွေကိုအမှန်တရားနဲ့ရှင်ပြီးချီးကပ်ဆောင်ရွက်မှုတွန်းမြှင့်သွားကြပါမယ်။ကျေးဇူးအများကြီးတင်ပါ